ရန်ကုန်တိုင်းလှိုင်သာယာမြို့နယ်အတွင်းဇွန်လ1ရက်နေ့ကဖြစ်ပွားခဲ့တဲ့တနက်ပစ်ခတ်မှုတစ်ခုမှာစစ်ကောင်စီရဲ့မြို့နယ်အုပ်ချုပ်ရေးဖွဲ့ဝင်ဦးဆိုင်လင်းစော်တိဆုံသွားတယ်လို့သိရပါတယ်။လှိုင်သာယာမှတ်17ရက်ကွက်ခိုင်ရှိုဝါလန်းနဲ့အနော်ယထာလန်းထောက်မှာသူစီးနင်းလာတဲ့ Toyota Land Cruiser ကားကိုဒီကနေ့မနက်ပိုင်း8နာရီကဆန်ငယ်ဘော်ကလူတဦးကတနက်နဲ့ပစ်ခတ်ခဲ့တာဖြစ်တယ်လို့အခင်းဖြစ်ရာနေရာမှာရှိနေတဲ့ဒေသခံတဦးကပြောပါတယ်။8နာရီ45မှာပြေးသွားတယ်။လိုင်ငန်ဖြစ်ရောမရောက်ဘူး။တန်းပါရင်တည်တယ်။ဒီမနက်ကျတော့ကားနေပေါ့။ပစ်ဆက်တာတော့မတွေ့နိုင်ဘူး။ဟိုအဆိုင်ခင်းနဲ့ပြည့်တယ်လို့တော့ပြောတယ်ဟိုဖြစ်သွားတဲ့ဥစ္စာကိုလေကျွန်တော်တို့တွားတော့အဲကားပဲပြည့်တယ်လူရှိတော့အဲနောက်တစ်ဝိုင်းမှာတော့ဟိုဟာကြီးအများကြီးပဲစီကူးကြီးကတော့ဟိုအများကြီးပဲမကြီးအနှံ့လိုက်ဖြစ်နေတာအကုန်လုံးကျွန်တော်တို့ကတော့ဟိုခက်လန်းလန်းပဲကြည့်ရတာလေအဓိကတော့တွားလို့မရအကုန်လုံးဆိုင်ခင်းကြီးရောဓာရီရောအကုန်ဖွင့်ဖောက်ပြီးတော့အကုန်ဖြစ်နေတာဟိုပြည့်တဲ့လူကိုတက်ကလာလိုက်ချတာအသက်50အရွယ်ဦးဆိုင်လင်းစော်ရဲ့နေအိမ်မှာပြီးခဲ့တဲ့မေလ5ရက်နေ့ကလည်းဘုံပေါက်ကွဲမှုဖြစ်ပွားခဲ့သေးပေမဲ့ထိခိုက်ဒဏ်ရာရရှိသူမရှိခဲ့ပါဘူး။တနက်နဲ့ပြစ်သက်ခံရသူဦးဆိုင်လင်းစောဟာလှိုင်သာယာမြို့နယ်အနောက်ပိုင်းမှာနေထိုင်ပြီး2020ရွေးကောက်ပွဲမှာလှိုင်သာယာမြို့နယ်ရန်ကုန်တိုင်းဒေသကြီးမှတ်တဲလွတ်တော်ကိုယ်စားလှယ်လောင်းဖြစ်ပြည်သူ့လုံးပါတီမှဝင်ရောက်ရှင်ပြိုင်ခဲ့ပေမဲ့မြို့သားဒီမိုကရေစီဖွဲ့ချုပ် NLD ပါတီကိုယ်စားလှယ်ကိုရှုံးနိုင်ခဲ့ပါတယ်။ဒါအပြင်သူဟာပြူစောတိအဖွဲ့ရဲ့မြို့နယ်အဆင့်ခေါင်းဆောင်နဲ့မဘာသာအဖွဲ့ဝင်တဦးလည်းဖြစ်တယ်လို့ဆိုပါဒေသခံကဆိုပါတယ်။2015လောက်တုန်းကသူကအဲချန့်ခါကြီးပါတီရတဲ့ငါရအမကံပေါ့2015တော့ဒီဖက်တီရက်ကဥက္ကဋ္ဌဝင်လုပ်တယ်အဲ့ဒီရက်ကမှတော့အုတ်ချုပ်ရေးမဟောင်းပေါ့အခုတော့မဟုတ်ဘူးအရင်အုတ်ချုပ်ရေးမဟောင်းပြီးတော့ဒီဘာလို့လဲဆိုတော့မဘာကအဖွဲ့ပဲမဘာကပြီးတော့အဲ2020မှာဒီအပီတော်လောကနေအမလောင်းတဲ့အခုနောက်ပိုင်းကျတော့ဒီကဘာလို့လဲဆိုတော့အဲပြီးတော့ထီးလို့လည်းကြီးလာပါတော့ရက်ကထဲမှာအဲပြီးတော့ဒီကောင်းဆောင်ဆိုပြီးတော့လည်းမကြီးတာလို့တရှိအနေနဲ့ပါလက်ရှိကလည်းစစ်ကောင်စီကခံတဲ့မြေမီမြို့ခါတွေမှာပါတယ်ဖြစ်လာအခုလက်ရှိကပြူစော်ရီအဖွဲ့ဆိုတာဟာစစ်တပ်ကအာဏာသိမ်းပြီးနောက်ပြည်သူတွေရဲ့ဒီမိုကရေစီရေးတောင်းဆိုမှုစစ်ကောင်စီရဲ့ကြမ်းဖက်မှုအနေကိုခုခံကာဝေနိုင်ရေးကြိုးပမ်းမှုတွေပေါ်တံပြန်နှိမ်နှင်းမှုစစ်တပ်ကကြောတောင်းနောက်ခံပြုပြီးဖွဲ့စည်းထားတယ်လို့သတင်းတွေထွက်ပေါ်နေပေမဲ့တိကျတော့အတိမပြုနိုင်သေးပါဘူးဦးဆိုင်လင်းစော်တည်ဆုံမှုနဲ့ပတ်သက်လို့တက်မတော်မှာ38နှစ်ကြာတာဝန်ထမ်းဆောင်ခဲ့တဲ့ပြည်သူ့လုံးပါတီဒုတိယဥက္ကဋ္ဌဒုဗိုလ်မူကြီးဟောင်းဦးကျော်စရာကမြို့နယ်စီမံအုပ်ချုပ်ရေးကောင်စီဝင်တဦးအသက်ခံရတာဟာလက်ရှိအာဏာရယူထားသူတွေရဲ့လုံခြုံရေးတာဝန်ယူမှုအားနည်းတာလို့မှတ်ချက်ပြုပါရစေ။ဘာဖြစ်ဖို့မြို့နယ်ထားပါတော့ရက်ွက်ရက်ကြီးကောင်ရက်ကြီးဥက္ကဋ္ဌပြီးပြီးရက်ကြီးတာဝန်ပေးတဲ့အဲဒီတာဝန်ယူတာဝန်ခံဖို့ကတော့ဒါတော့ထုတ်တော်နိုင်ရှိရမှာပဲလေ။အဲ့တော့ငံတော်စီမံအုပ်ချုပ်ရေးကောင်စီအနေနဲ့ကတော့ကိုတာဝန်ပေးထားတဲ့သူတွေအတွက်တာဝန်ယူတာဝန်ခံမှုကအလွန်အားနည်းတယ်ပေါ့။အားနည်းတာကိုတော့တွေ့ရတယ်ပါလေ။အဲ့ဒါကလည်းအားမရပါဘူး။ဒါလောက်ပါပဲ။ငံမှတ်ချက်ပြရနော်။ရန်ကုန်တိုင်းအတွင်းကလှိုင်သာယာမြို့နယ်ဟာရှစ်ပြောင်းလုံသားတွေအများဆုံးနေထိုင်တဲ့မြို့နယ်တစ်ခုဖြစ်ပြီးတော့ပြီးခဲ့တဲ့မက်စလာကစေအုပ်ချုပ်ရေးကြီးညာခံရတဲ့မြို့တစ်မြို့ဖြစ်ပါတယ်။ပြည်သူ့လုံးပါတီရဲ့ရွေးကောက်ပွဲကိုယ်စားလှယ်လောင်းမှတ်တမ်းနေရဦးဆိုင်လင်းစော်ဟာစတိရဝင်ရေးကားမောင်းခြင်းနဲ့ရက်ကြီးအုပ်ချုပ်ရေးလုပ်ငန်းတွေလုပ်ကင်ခဲ့သူလို့ဖော်ပြထားပါတယ်။ပြည်သူ့လုံးပါတီဟာ2015ရွေးကောက်ပွဲမှာ NLD ပါတီအမတ်ဖြစ်ခဲ့ပြီးမှပါတီမှနှုတ်ထွက်သွားသူဒေါက်တာတက်သက်ခိုင်ကတက်မတော်ထောက်ခံသူမျိုးသားရေးအမြေခံတွေအပါဝင်စစ်မှုထမ်းဟောင်းတွေရဲ့အင်အားနဲ့2019ခုနှစ်ကတည်ထောင်ခဲ့တဲ့ပါတီဖြစ်ပါတယ်။အခုနောက်တာဝန်ယူထားတဲ့ဒေါက်တာတက်သက်ခိုင်ဟာလက်ရှိမှာအာဏာသိမ်းစစ်ကောင်စီဖွဲ့ရဲ့လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လဲနေရခြားသားရေးဝန်ကြီးဌာနဝန်ကြီးဖြစ်တာဝန်ထမ်းဆောင်နေပါတယ်။စစ်တပ်ကအာဏာသိမ်းပြီးဆန္ဒပြပြည်သူရာပေါင်းများစွာကိုရက်ဆက်စွာတပ်ဖြတ်ခြင်းထောင်ထဲချီတဲ့ပြည်သူတွေကိုဖမ်းဆီးခြင်းတွေပြုလုပ်ခဲ့တာကြောင့်ဓမ္မပြည်အနှံ့မှာရှိတဲ့လူငယ်လူရွယ်တွေဟာကြားရလက်နက်တွေနဲ့စစ်ကောင်စီတပ်ဖွဲ့ဝင်စစ်သားတွေရဲတပ်ဖွဲ့ဝင်တွေနဲ့စစ်ကောင်စီကခန့်အပ်တဲ့အုပ်ချုပ်ရေးမှုတွေဒလန်လို့ခေါ်တဲ့စစ်ကောင်စီထံသတင်းပေးနေသူတွေကိုခုခံတိုက်ခိုက်နေကြပါတယ်ခင်ဗျာ။